မြန်မာနောဝချန်နယ်ကိုအစင်တဆိုင်အားပေးနှဆိုင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရာလောကနဲ့ဂမ္ယဇလံကောင်းလေးတွေကိုနှိစီပြီးချစ်တင်ဆက်ပေးနေပါလေ။ဒီကနေ့မှလည်းပရိသတ်များနှဆိုင်ရမယ့်ဇလံလေးကတော့စာရေးဆရာအကစော်ရေးသားထားတဲ့ဆုံးမကြီးထော်ပြင်းနဲ့ကျန်းစာဝင်းကဘာဇလံလေးကိုပရိသတ်ကြီးကနှဆိုင်ရမှာဖြစ်ပါတယ်။ကိုသိနဲ့ကိုခင်တို့ဟာနယ်မြို့လေးတစ်မြို့စီကိုခရီးထွက်သွားခဲ့ကြပါတယ်။အဲ့ဒီမြို့လေးမှာတော့နမကြီးတိုက်ဆရာတူရှိတယ်တိုက်ဆရာကြီးကဗမာလူမျိုးတယောက်မဟုတ်ပဲအိန္ဒိယနယ်ဘွားကလာကြီးတူဖြစ်ပြီးတော့နမရဂျာဒူးလို့ခေါ်ပါတယ်တန်တဲ့အကြောင်းကိုပြောပြလိုက်တဲ့အခါမှာဆရာကြီးဂျာဒူးဟာအလွန်စိတ်ဝင်စားသွားခဲ့တယ်ကိုတင်ရလဲသူဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာတွေကိုတလုံးမကျန်ပြောပြပေးတဲ့နောက်မှာတော့အဲ့ဟာပါပဲဆရာကြီးရဲ့ကျွန်တော်ပြောတာတွေကိုလူတွေကမယုံကြဘူးဆရာကြီးဂျာဒူးဟာတွဲလောင်းကျနေတဲ့မုန်းစစ်မွေကြီးတွေကိုပုတ်တက်နေခေါင်းညှိလိုက်ကမမေးမယုံမိမဲ့ကျုပ်ကတော့ယုံနေ။ဘာဖြစ်လို့လဲဆိုတော့ကျုပ်ကအိန္ဒိယနိုင်ငံမနီပူရနယ်တကျောရတနာတိုက်တွေကိုလက်လံတူးဖို့ခဲ့တဲ့လူတစ်ယောက်ပဲ။ပြီးတော့ကျုပ်ကဗမာပြည်ရောက်နေတယ်ဆိုတာကလည်းဒီမှာရှိတဲ့မြို့ဟောင်းတွေကိုလှည့်လာပြီးတိုက်လိုက်တူးနေခဲ့တာပဲ။ဂျာရူဟာပြောဆိုလိုက်ပြီးတပည့်နှစ်ယောက်ကိုကလားစကားနဲ့အော်ပြောလိုက်တဲ့အခါမှာတပည့်နှစ်ဦးဟာတည်ရပြအချက်အလိတ်ကြီးတစ်ခုကိုယူဆောင်လာခဲ့တယ်။အဲ့ဒီတည်ရပြအချက်အလိတ်ကြီးကိုကိုသိနဲ့ကိုခင်တို့ရဲ့အရှိတ်ကျမ်းပြန်မှာခင်းပြတယ်။တေးပြားကြီးကဖြာကြီးတစ်ချက်စာလောက်ကြီးမလာတယ်။ဂျာဒူးဟာကြိမ်လုံးသေးသေးလေးတစ်ခုကိုယူပြီးတော့တေးပြားချက်ကြီးပေါ်မှာရေးသားထားတဲ့ရုပ်ပုံတွေကိုထိုးညွှန်ပြကဟောတာတော့လက္ခဏုမျိုးဟောင်းဟောတာတော့တီနီမျိုးဟောင်းပဲ။ကိုသိနဲ့ကိုခင်ဟာဂျာဒူးထိုးပြသမျှဥလဲလဲနဲ့ကြည့်နေမိတယ်။အတန်ကြာတဲ့အခါမှာတော့ကိုခင်ဟာစိတ်မရှိတော့ပဲ။ဒါနဲ့ဆရာကြီးကျွန်တော်တို့ပြောတဲ့တိုက်တူးမဲ့အလုံးနဲ့ဒီမျိုးဟောင်းကြီးတွေနေရဘာဆိုင်လို့လဲဗျဆိုင်တာပေါ့ကွာတိတ်ဆိုင်တာပေါ့ဒီမျိုးကြီးတွေဆိုတာလွန်ခဲ့တဲ့2ပေါင်း4000လောက်ကလေးကတည်ရှိခဲ့တဲ့မျိုးကြီးတွေပဲတချင်ကတော့ဒီမျိုးကြီးတွေကတစ်မျိုးနဲ့တစ်မျိုးအဆက်အသွယ်အချိတ်ဆက်ရှိပြီးတော့စီစီကားကားနဲ့ကုသရောင်းဝယ်ခဲ့ကြတာပေါ့ဂျာဒူးကပြောရင်တနည်းအားကိုထောက်ပြညွှန်ပြလိုက်တယ်ဟောဒီမျိုးတော့ဟီယာနာမျိုးဟောင်းလို့ခေါ်တယ်ဟီယာနာဆိုတာဟာရှေးကြတဲ့တက္ကသဘာသာအရာတော်မော်ဆန်တဲ့မြို့မော်ဆရာတွေနေတဲ့မြို့လို့အထိပ္ပာယ်ရတယ်။ကိုတင်ကမြေပုံကိုတေချာကြည့်ပြီ။ဟာမြေပုံနဲ့ဆိုရင်တော်တော်တူတာပဲဆရာကြီး။အဲ့ဒီနေရာမှာမြို့ပြန့်ကြီးရှိပြီးတော့အခုမြေပုံနေရလို့မျိုးတောင်ငုံသုံးငုံကပတ်ချလဲဝါရင်ထားသေးတယ်။ငါလည်းသိပြီးသားပါကွ။မင်းတို့တောင်ငုံသုံးလုံးအလဲမှာရှိတယ်လို့ပြောကြတဲ့ဒီမြို့လုံးကကောက်ချက်ချလိုက်ပြီသား။ငါဒီနဲ့တကြောမှာဟီယာနာမျိုးအကြောင်းကိုစုံစမ်းနေရကြာခဲ့ပြီ။အခုမင်းတို့နဲ့တွေ့မှာပဲသိရတော့တယ်။ဆရာကြီးကမြို့ကိုဘာဖြစ်လို့ရှာနေရလဲ။မြို့နာမည်ကမော်ဆန်တဲ့မြို့လို့ဆိုတယ်မဟုတ်လား။ကျန်းစာတွေအရတော့အဲ့ဒီမြို့ကိုမော်ဆရာမတူအုပ်ချုပ်တယ်။မြို့ဆိုပေမဲ့မြို့ကချင်းချင်းလေးပါ။မြို့မှာနေတဲ့လူတွေကလည်းမော်အတက်ပညာတွေကိုလေ့လာစီးပူးနေတယ်လို့ဆိုတယ်မဟုတ်လား။အခုနောက်မင်းတို့တွေ့ခဲ့တဲ့ပုံအတိုင်းဆိုရင်တော့ဒီဟာငါရှာနေတဲ့မြို့ဖြစ်နိုင်တယ်ဒီမြို့ကြီးကတိုက်ကိုသာတူးလို့ရရင်ရှေးဆန်နဲ့မော်အတက်တွေကိုပြန်လည်ရရှိမယ်ကွာဒါကငါရှာဖွေမှုအတွက်ကြီးမားတဲ့အောင်မြင်မှုကြီးဖြစ်နိုင်တယ်ဒါဆိုဘယ်တော့စားကြမလဲဆရာကြီးအခုပဲငါလူတွေခေါ်ပြီးမင်းတို့နောက်ကိုလိုက်ခဲ့မယ်ကိုသိနဲ့ကိုခင်တို့ဟာဂျာဒူးနဲ့သူ့လူ30လောက်အနောက်ကိုလိုက်လာခဲ့ကြတယ်အဲ့ဒီအချိန်မှာတော့မက်ကြာကိုဝင်နေစေလာစေနဲ့မိဖွားတော့မဲ့အချိန်ကိုတင်တို့ရောက်မှဂျာဒူးကနေထိုင်ပြီးတိုက်ဖို့ဖို့လိုအပ်တာတွေကိုပြင်ဆင်နေကြတယ်။ဂျာဒူးကသူ့ကိုအဲ့ခံနေတဲ့မိကြောင်တစ်ချက်ကြည့်ပြီးတော့မောင်တဲ့ဒီမိန်းကလေးကမင်းရဲ့မိန်းမမဟုတ်လား။ဟုတ်ပါတယ်။သူ့ပိုက်ထဲကကလေးလေးကအဲ့ဒီညောင်ဝင်ကြီးစီမှာတားဆုပ်ပိုင်ရင်ရလာခဲ့တာပါ။ဒါဆိုရင်တော့ဒီကလေးကအဲ့ဒီမျိုးဟောင်းနဲ့တခုခုဆက်ဆက်နေရမယ်။ဒါကြောင့်ငါတိုက်ဖို့ဖို့သွားတဲ့အခါမှာမင်းရဲ့မိန်းမကိုပါအဲ့ဒီနေရာကိုခေါ်သွားရမယ်။ဗျာဖြစ်ပါမလားဗျာမိကြာကိုဝင်နေစေလားစေချင်နေဗျဖြစ်ပါတယ်ကွာငါတပည့်တွေနဲ့ထန်းစင်လှုပ်ပြီးတက်မယ်တိုက်ဖို့တဲ့အရေးမှာမိမိမရဲ့ဘိုက်ထရကလေးရလည်းအရေးကြီးဆုံးနေရာမှာပါတာဆိုတော့ငါမဖြစ်မနေခေါ်ရမှာပဲဒီလိုနဲ့မိကြာအတွက်ပါဝါထန်းစင်ပြုတ်လှုပ်ပြီးတော့ဂျာဒူးရဲ့တပည့်တွေကထမ်းမှုပြီးခေါ်ဆောင်လာခဲ့ကြတယ်မိကြာတိုက်တူးတဲ့အရေးကိုတိသွားရင်ကောက်ကွက်မှာဆိုတဲ့အတွက်ဂျာဒူးဟာမူဝေမိန်မောစီတဲ့ဘိန်းတွေကိုတိုက်ကြွေးပြီးခေါ်ဆောင်လာတဲ့အတွက်မိကြာမင်းစင်ရင်လိုက်ပါလာခဲ့တယ်။တာမန်ခြေလဲနေနဲ့သွားရင်
အဲ့ဒီနေရာကိုရောက်ဖို့အတွက်တနေ့တည်းတည်းကြာမြင့်နေဆိုပေမဲ့လူဦးရေများပြားခြင်းနဲ့ဓာတုတို့အဖွဲ့တော်မကျွမ်းခြင်းတွေကြောင့်နောက်တနေ့မနေ့ရောက်မှပဲညောင်မင်းကြီးစီကိုရောက်လာခဲ့ကြတယ်။ညောင်မင်းကြီးနဲ့ပြိုပြက်နေတဲ့အစာအုပ်တွေကိုတွေ့တဲ့အခါမှာဓာတုဟာအာရဝမ်းသာစွာနဲ့ရီမောလေတယ်။တွေ့ပြီကွ။ငါရှာနေတာတွေ့ပြီ။ညောင်မင်းကြီးတွေ့တာပဲဟိုဒီလောက်တောင်ပျော်နေရသလားဆရာကြီးဟာ။ဟာဟဲ့အောင်နေရ။ညောင်မင်းဆိုတာအပင်တွေအားလုံးထဲမှာထူးဆန်းတဲ့အစွမ်းသိတိတွေပန်ဆိုင်ထားတဲ့အပင်တစ်မျိုးပဲကွ။ညောင်မင်းတွေစီမှာမော်ဆန်းတဲ့အစွမ်းတွေနဲ့ထူးခြားဆန်းပြတဲ့သဘာဝတော်အစွမ်းတွေပန်ဆိုင်ထားကြတယ်။ဒီညောင်မင်းကြီးဒီလောက်ကြီးတာတော်တော်နှိမ့်ချနေပြီထင်တယ်။နှိမ့်ချတာတော့ပြောမနေပါနဲ့။ကျွန်တော်တို့ကမျိုးရိုးသုံးဆက်တိတိဒီရွာမှာမုံဆုပ်လောက်လာခဲ့တဲ့သူတွေ။ဒီအပင်ကြီးကကြောက်ဖို့လက်တက်ကြတာဒီအတိုင်းရှိနေခဲ့တာ။အခုအထိဒီလိုပုံစံပဲ။ဂျာတို့ဟာညောင်မင်းကြီးကိုလှက်ပက်ကြည့်ရှုနေတယ်။ညောင်မင်းကြီးဟာကြောက်တုံးနေနဲ့ဆောက်လုပ်ထားတဲ့မျော်စင်လုံးစင်မြင့်ကြီးတစ်ခုကိုကုတ်ဖက်တွေ့ပြီးပောက်ရောက်နေတာ။ဂျာတို့ဟာအဲ့ဒီသစ်ပင်ကိုအသေးချာပုတ်သက်ကြည့်။ဒါနဲ့မောင်တဲ့။မင်းပြောတဲ့သစ်ပင်ကြီးတဲ့ကိုဝင်လို့ရတဲ့အပေါက်ကြီးဆိုတာဘယ်နှမှာလဲကွ။ဟာဆရာကြီး။အဲ့ဒါဒီတိုင်ရှာလို့မရဘူးဗျ။ပိုးဆောင်ကျူးလေးတွေအများကြီးထွက်လာပြီးတော့စိတ်ပက်ပက်အလေးရောက်နေထွက်လာတဲ့အချိန်မှာတကားပေါက်ကြီးပွင့်သွားတာပဲ။ဂျာတူဟာကိုတင်ပြောတဲ့စကားတွေကိုနားထောင်တဲ့အခါမင်းကတော့တော်တော်နောက်တဲ့ကောက်ပဲကွအဲ့လိုပြောပြီးတော့ပစိန်တစ်ခုကိုလှမ်းယူပြီးပစိန်အယိုးနဲ့ညောင်မင်းကြီးရဲ့ပစ္စည်းကိုလိုက်လံခေါက်နေတယ်အဲ့လိုခေါက်နေတတရားကိုရောက်တဲ့အခါမှာတော့ပစ္စည်းထုတန်ကဒေါဒုံဒုံနဲ့လှိုက်ကောင်းတန်ဟိထွက်လာခဲ့တယ်ဂျာတူဟာတပည့်တွေကိုအမိတ်ပေးပြီးအဲ့ဒီညကိုခုတ်ထွေစေလိုက်တော့တိတ်ကြကြမခုတ်လိုက်ရသေးခင်ပါပဲပစ္စည်းကြီးရဲ့အနောက်ကနေလူတကိုစာလောက်ရှိတဲ့တကားပေါက်ကြီးတစ်ခုကပေါ်ပေါက်လာခဲ့တယ်။တကားပေါက်တွေကိုကြောက်တုံးကြောက်သားတွေနဲ့ပြုတ်လုထားတယ်။ဘယ်နဲ့လဲမောင်တင်ရ။မီးပြောတဲ့မှော်တကားကြီးဆိုတာဒါနဲ့တူတယ်မဟုတ်လား။ကိုတင်ရခေါင်းငင်းလိုက်တယ်။ကြောက်တကားကြီးရဲ့အတွင်းဘက်မှာမှောင်မိုက်နေတော့မို့မီးရှူးတိုင်ပြင်ပြင်ဆင်သွားကြပြီးအတွင်းထဲကိုစက်ဝင်လိုက်တဲ့အခါမှာအောက်ဘက်စီဆင်းသွားရတဲ့ကြောက်လူကလေးတွေကိုတွေ့ရတယ်။ဒီလူကလေးတွေအတိုင်းကျွန်တော်တို့လင်မယားနဲ့ပြုတ်ကျသွားတာပဲဆရာကြီး။လေကအောက်ဘက်မှာတော့လူရဲ့ကိုခန္ဓာတွေကအစိပ်ပိုင်းတွေနဲ့တူတဲ့အခန်းကြီးတစ်ခုရှိတယ်။ဂျာရူရူကဆက်လက်ဆင်းသွားတဲ့အခါမှာအောက်ထပ်မှာရင်းကြီးရင်းမပင်တွေနဲ့ရင်းအပြည့်ပေါက်နေတဲ့အခန်းကြီးတစ်ခုအတွင်းထဲကိုရောက်သွားခဲ့ကြတယ်။ဂျာရူကအခန်းအတွင်းထဲကိုလှက်လှက်ကြည့်ရှုနေတဲ့အချိန်မှာပဲအခန်းနေရာကြီးကနေမိမကြီးတူအာတိုးထွက်လာခဲ့တယ်။တကိုယ်လုံးကိုစိမ့်ပြရောင်ရင်းကြီးတွေကဖောက်အုပ်ထားပြီးတော့ဇပင်တွေကလည်းဖွာလန့်ကျဲနေတယ်။လူဆိုပေမဲ့လည်းအလုံးပိတ်ကက်ပြားချက်နေတဲ့ဝမ်းပိုင်းနဲ့ဝလုံးတော်တွယ်လျာဖြောင်းတန်းနေတဲ့လက်တံခြေတန်းတွေရှိတယ်။မင်းတို့ဒီကိုဘာလာလောက်ကြတာလဲ။ဒီနေရာကမင်းတို့နဲ့မဆိုင်ဘူး။ပြန်တော့မင်းတို့ပြန်ကြတော့ဒီကဂျာတို့ကသူတပည့်တွေခေါ်လာခဲ့ကြတဲ့မိကြအောင်ဆွဲယူပြီးတော့နေစီလာစီဘိုက်ကိုဓာတ်နဲ့ထောက်ရင်။ကဲမင်းရဲ့တိုက်ရတနာတွေကိုပြတော့မပြရင်ဟော့ဒီကလေးတရားနိုင်မဟဲ့။ဒီကမိမကြီးကအာရပါရရီမောတယ်အယူတွေအယူတွေမင်းတို့ချိတ်ချောက်တိုင်းငါကြောက်လို့လိုက်လို့နေတယ်မြတ်ထင်နေတာလားဟဲ့ဂျာတို့ကတပည့်တွေကိုအမိန်ပေးလိုက်တာနဲ့တပည့်တွေဟာဆေးရောင်စုံအမုံနဲ့အဲ့ဒီမိမကြီးကိုဝိုင်းပက်ကြလိမ့်တယ်ဆေးရောင်စုံအမုံတွေကအဲ့ဒီမိမကိုထိပေမဲ့လည်းဘလို့မှမဖြစ်ဘူးမိမကြီးဟာအတန်ကွဲကြီးနဲ့တစ်ချက်အော်ဟစ်လိုက်ပြီးနောက်ရှည်လားလားတဲ့လက်ချောင်းကြီးတွေရဲ့ထိတ်ကနေဓာသားတွေလိုခြုံထက်ဆူရှားတဲ့စူးကြုံကြီးတွေတိုးထွက်လာခဲ့တယ်ပြီးတော့ဂျာတို့ကြီးရဲ့တပည့်တွေကိုအဲ့ဒီစူးချွနေနဲ့ထုံနဲ့တက်ဖြက်လေတယ်။ဂျာဒူးနဲ့အတူတူပါလာတဲ့တပည့်30ရာလေ။အဲ့ဒီအခန်းကြီးအတွင်းထဲမှာပဲဇီဝင်ချက်သွားခဲ့တယ်။ဂျာဒူးကလက်ကိုမြှောက်ပြီးမိကြရဲ့ဝမ်းပိုက်စီဓာတ်ကိုထိုးထဲကိုပြင်လိုက်တဲ့အချိန်မှာပဲကိုတင်ကဂျာဒူးလက်ကဓာတ်ကိုပြေးလို့တယ်။ဟဲ့လို့အဲ့ဒါကြောက်မင်းပါဗျ။မောင်တင်မင်းမိုက်ထရကလေးကဟော်ဒီမင်းမရဲ့အမွာကြီးမှပဲကွ။ဒီမင်းမဟိယာနာမျိုးဆောင်နဲ့ဆုံးမှပဲ။မင်းမိမကလေးစုပန်တယ်ဆိုပြီးယူချသွားတာသူညီမတယောက်ပဲမင်းမိမရဲ့ဘာထက်ကကလေးတစ်ခုခုဖြစ်မှာကိုသူတိတ်ချောက်တယ်မင်းဖယ်စမ်းမှာကွာဂျာတူကကိုတင်ကိုတွန်းဖယ်လိုက်ပြီးတော့မိချောက်ဓာတ်နဲ့ထိုးဖို့ပြေးသွားလိုက်တယ်ကိုတင်ကအလွန်မပေးပဲဂျာတူကိုဖမ်းချုပ်ဆုပ်ကိုက်ရင်နှစ်ဦးသားနှစ်ပန်းလုံးကြပါတော့တယ်ပြောင်ချောနေတဲ့ကျမ်းမြင့်ပေါ်မှာလုံထွေးကြရင်ဂျာတူကန်ဆောင်ထားတဲ့ဓာတ်ကိုယုံဝါကိုထိုးမိပြီးဂျာတူတယောက်တည်ဆုံသွားခဲ့တယ်ဆုံးမကြီးဟာအညိုတကြီးနဲ့ကိုသိရဲ့အနည်းကိုတုတ်ကလာတယ်။အယူတွေ။နင်းတော့အယူတွေပဲ။နင်းတို့လိုအယူတွေရဲ့ဝမ်းနဲ့ငါ့ညမရောက်ရတာတိတ်ကပ်ဆိုးတယ်။ဆုံးမကြီးဟာကိုခင်စီကိုပြေးသွားပြီးတော့
ရင်ဘတ်ကိုလက်သေးချုံကြီးတွေနဲ့ထိုးချလိုက်တယ်။ကိုခင်သိပြီးတဲ့နောက်ကိုတင်စီကိုပြေးလာပြန်တယ်။ငါစိတ်ထဲကအတိုင်းဆိုရင်နေရုံတက်ပြက်လိုက်ချင်ပေမဲ့နေရငါညမရဲ့အဖေဖြစ်နေတော့နေရုံကခွတ်လို့ပေးလိုက်မယ်။အဲလိုပြောပြီးတော့ကိုတင်ရဲ့ခြေထောက်တစ်ဖက်ကိုလက်သေးချုံကြီးတွေနဲ့ကုတ်ဖြတ်လိုက်လေတာ။ကိုတင်ဟာအကြောတွေပြတ်တောက်ပြီးလဲကျသွားခဲ့တယ်။တစ်ဖက်ကိုတင်ရဲ့မျက်လုံးတွေကိုလည်းလေးနဲ့မှုတ်ထဲလိုက်တော့ကိုတင်ဟာအလွန်ပူဆက်တဲ့ဝေဒနာကိုခံစားလိုက်ရပြီ။မျက်စိအမြင့်အာယုံတွေလည်းကွဲပြောက်သွားခဲ့တယ်။ဒီအချိန်မှာပဲမိကြပိုင်ထရကလေးကမွေးချိန်ဆေးတဲ့အတွက်ရင်းမွားတွေပေါက်ကျလာခဲ့တယ်။ဆုံးမကြီးကပိုင်ထရကလေးလေးကိုမွေးဖွားတက်စေပေးလိုက်ပြီးတဲ့နောက်မှာတော့ကလေးကိုတေချာထွေးပွေ့ကြည့်ကငါညမလေးငါညမလေးလူပြန်ဖြစ်ပြီဟဲ့ဆိုပြီးအော်ဟဲ့ကကလေးကိုမြှောက်ချလိုက်ပါတော့တယ်။မွေးလာတဲ့ကလေးလေးကမိပိန်ကငယ်စဉ်ကလေးကပိမ့်ပိမ့်ရိုးရိုးလေးဖခင်ဖြစ်သူကိုတေဟာမျက်စိမမြင်တဲ့အပြင်ခြေထောက်တစ်ဖက်ကစာနေတဲ့အတွက်ဒုက္ခိတကြီးတယောက်ဖြစ်ကမိခင်ဖြစ်သူမိကြကောက်ဆိုင်ပြိုးနှုတ်တော့တက်စားတဲ့အလုပ်တွေလုပ်ပြီးတော့လင်ယောက်ျားဖြစ်သူနဲ့သမီးဖြစ်သူပင်မခက်ခဲစွာလောက်ကင်ကျွေးမွေးနေရလေတယ်။မိခင်ဖြစ်သူကအလုပ်သွားလုပ်နေရတဲ့အတွက်အိမ်မှာမိပိန်နဲ့ကိုတေမဲအနေများတယ်။ကိုတေဟာမိပိန်ကိုမွေးထားတဲ့ဆိုပေမဲ့လည်းစိတ်ထဲမှာအခဲမကြေတဲ့အတွက်မိပိန်ကိုနည်းနည်းမှတော့မချစ်နှစ်သက်ဘူးအဲ့ဒီချိန်ကမိပိန်ကအသက်10နှစ်လောက်ရှိနေပြီမိခင်ဖြစ်သူကအလုပ်သွားနေတဲ့အတွက်မိပိန်ကဒေါလန်ဆုပ်လေးထဲမှာထမင်းဟင်းတွေထည့်ပြီးတော့ကိုသိန်းရဲ့အနီးစီကိုတိုးခတ်လာခဲ့တယ်ကိုသိန်းရဲ့အရှိမဒေါလန်ကိုချပြီအဖေထမင်းစားလို့ရပြီဗာနင်းကောဘယ်လိုခေါ်လိုက်တာလဲစုံမရဲ့အဖေလို့ခေါ်လိုက်တာလေဗာအဖေလဲဗာအဖေလဲငါကနေအဖေမဟုတ်ဘူးနေငါ့ကိုလည်းအဖေလို့ခေါ်စရာမလိုဘူး။နေကလူမဟုတ်ဘူး။နေကစောင်းမ။ငါ့ကိုဒီလိုဒုက္ခိတဘွားရအောင်လုပ်ခဲ့တဲ့စောင်းမ။ထွက်သွား။နေထွက်သွား။ကိုတိန်ဟာအနားမှာရှိတဲ့တာဝင်းနဲ့မိပိန်စီကိုလှမ်းပြီးရိုက်ခတ်လိုက်တော့မိပိန်ဟာမလျှောက်နိုင်တဲ့အတွက်ခေါင်းကိုတဲ့တဲ့ထိမှန်ပြီးနှစ်ဖူးဆောင်ကနေသွေးတွေယိုစီးကျလာခဲ့တယ်။အဖေရဲ့လုံးရလိုက်တာ။သမီးကအဖေနဲ့ရထားတဲ့သမီးကိုဟာအဖေရဲ့။ဘာအဖေလဲ။နေကငါတမီမဟုတ်ဘူး။တော်စား။နေသွားတော့မဟုတ်ရင်ငါရက်တက်မြင့်လိုက်မယ်။ကိုတေကပဝင်းချင်းကိုတောင်ဝင်းနဲ့လန့်လန့်ရက်ခတ်လေတော့မိပိန်ကအလုံးစိတ်ဆင်းရဲစွာနဲ့အိမ်ပေါ်ကနေပြေးဆင်းလာခဲ့တယ်။မိပိန်ကငယ်စဉ်ကတည်းကတရိတ်ဆန်တွေရဲ့ဝမ်းတွေးကလီစာတွေကိုပုံမကျနဲ့တက်လေတယ်။မိခင်ဖြစ်သူကလည်းအခွင့်သာတဲ့အခါတိုင်းဝမ်းတွေးကလီစာတွေကိုပဲချက်ကျွေးတယ်။ဒီလိုနဲ့မိပိန်အသက်10နှစ်ပြည့်ပြီးနောက်ပိုင်းမှာတော့ထူးခြားမှုတစ်ခုဖြစ်လာခဲ့တယ်။အဲ့ဒါတော့လာပြေလောက်ွယ်နေတွေဆိုရင်မိပိန်တယောက်ထိမြနိုင်လောက်အောင်ဆာလောင်ချင်းမျိုးဖြစ်လာတယ်။ဆာလောင်နာကလည်းတခြားမဟုတ်ပဲနဲ့သွေးတန်ရဲရဲနဲ့ဝမ်းရင်းကလီစာတွေကိုစားတောက်ချင်တာ။တကယ်တော့မိပိန်ရဲ့ခန္ဓာကိုယ်အတွင်းထဲမှာရှိတဲ့ပုံအောင်ငုံရှိုးနေထိုင်နေတဲ့ဆုံးစိတ်တွေဟာပေါက်ဖွားကြီးကြီးလာကြတာကြောင့်ပဲဖြစ်ပါတယ်။လာပြေလောက်ွယ်ညမျိုးဆိုရင်မိပိန်ဟာအိမ်ရောက်ဝင်လိုက်တဲ့ဆိုပေမဲ့လူချိန်တိတ်သွားတဲ့အခါမျိုးမှာတော့မိပိန်ရဲ့မတိစိတ်နှိုးဆော်မှုကြောင့်အဲ့ရကနေထထွက်သွားပြီးကြေးရွာမှာမွေးမြူထားတဲ့ကျွဲနွားစိတ်တွေရဲ့ဝမ်းတွေးကလေးစားတွေကိုဖောက်ထုတ်ပြီးစားတော့ပြစ်လေတယ်။မနဲ့နိုးလာတဲ့အခါမှာဝမ်းတွေးကလေးစားတွေကိုစားထားရတဲ့အတွက်အသာပြေနေမိတယ်။ရွာသားတွေကလည်းလာပြေးလောက်ွယ်နေတိုင်းအိမ်မွေတရိတ်ဆန်တွေကလက်တဲမပေါ်ပဲတည်ဆုံးနေကြတဲ့အတွက်ထူးဆန်းနေမိတယ်။အစပထမပိုင်းမှာတော့အကောင်ငယ်လေးတွေတည်ဆုံးတဲ့အတွက်တိတ်ဂရုမစိုက်မိဘူးဆိုပေမဲ့နောက်ပိုင်းကျွဲနွားတွေတည်ဆုံးလာတဲ့အခါမှာတော့ညဘက်မှာဆောင်ဖိုင်းမှုကျင့်စီလိုက်ကြတယ်။ဒီလိုနဲ့လာပြညတညမှာတော့ရွာသားတွေဟာကိမဝိပြီးစောင့်ကြည့်နေကြတယ်။အိမ်မောကြပြီးတိတ်ဆိတ်နေတဲ့ရွာလေးကညိတ်သက်နေတယ်။ဒီခါအိမ်တအိမ်ကနေတကားပွင့်လာပြီးတကားစီကနေမင်းကလေးတူခုန်ထွက်လာခဲ့တယ်။အိမ်ခေါင်မိုးပေါ်စီကိုနှောင်ကျိုးပြစ်ပြီးခုန်တက်လိုက်တဲ့အခါရွာသားတွေဟာလာရောက်အလေးနဲ့မင်းကလေးတယောက်ကိုထင်ရှားစွာနဲ့တွေ့မြင်လိုက်ရတယ်။ဟာအဲ့ဒါမိပိန်ပဲ။ဒါဆိုမိပိန်ကတုတ်ဖေပြောသလိုစုံမဆိုတာများလားမိပိန်ကအိမ်ကောင်မိုးတွေပေါ်ကနေလွှာကနေလွှာကနေပြေးလွှားသွားရင်ရွာရဲ့မြောက်ဘက်ပိုင်းမှာရှိတဲ့ခြံတစ်ချံအတွင်းထဲကိုခုံဝင်သွားလေတယ်။အဲ့ဒီခြံထဲမှာရှိတဲ့နွားတင်းကုတ်ကနွားတွေရဲ့နှာမုတ်တံကိုကြားလိုက်ရပြီးတဲ့နောက်မှာတော့မိပိန်ကနွားကြီးတစ်ကောင်ကိုပခုံးပေါ်မှာထန်းတင်လို့ရွာအပြင်ကိုပြေးထွက်လာခဲ့တယ်။လိုက်ကြဟေးလိုက်ကြဟမိပိန်ကစုံမလဲဟေးရွာသားတွေဟာအိုခွက်တွေကိုတိခောက်ပြီးတော့မိတို့ကိုစီကိုင်ကမိပိန်ရဲ့အနောက်ကိုပြေးလိုက်လာခဲ့ကြတယ်။တောဆက်တနေရာအရောက်မှာတော့မိပိန်ဟာငုတ်တုတ်ထားပြီးသူ့ထဲယူသွားတဲ့နွားကြီးရဲ့ဝမ်းပိုက်ကိုဖောက်လို့ကလီစာတွေကိုအစိမ့်လိုက်အငမ်းမရဝါကိုက်စားနေတာကိုတွေ့လိုက်ရတယ်။
ဟုတ်တယ်မိပင်ရဆုံးမဟိရွာသားတွေကမိပင်ကိုဝင်းရလိုက်ကြတယ်အဲ့ဒီချိန်မိခင်ဖြစ်သူမိကြာလူအုပ်အတွင်းထဲကနေတိုးထွက်လာပြီးတော့မဟုတ်ပါဘူးရှင်ရှင်တို့ထင်တာမှားနေတာပါကျမသမီးလေးကဆုံးမမဟုတ်ပါဘူးဟဲ့မိကြာဒီလလပုလက်ချက်မိနေတော့နေရမယုံသေးဘူးလားဟဲ့ဒါကြောင့်သူ့အဖေကိုတရားအမြဲပြောနေခဲ့တာပေါ့မိပင်ကလူမဟုတ်ဘူးဒီကလေးကလူမဟုတ်ဘူးတဲ့ဘာသားတွေကဒီစကားတွေကိုရေရွနေကြတော့မိပင်ကဟင်ငါကလူမဟုတ်ဘူးလူမဟုတ်ဘူးတဲ့လားဆိုပြီးခေါင်းတွေထိုးကိုက်လာခဲ့တယ်အဲနောက်နားနှစ်ဖက်ကိုလက်နဲ့ပိတ်လိုက်ပြီးနောက်အတံပြဲကြီးနဲ့တစ်ချက်အော်ဟစ်လိုက်တယ်မိပင်အော်ဟစ်လိုက်တဲ့အခါမှာရွာသားတွေကတိတ်ဆိတ်ငြိမ်သက်ကုန်တယ်မိပင်ရဲ့ဦးခေါင်းမှာရှိတဲ့စပင်တွေကဖွာလဲကျက်တက်သွားပြီးလက်ထဲမှာလည်းလက်သေးရှိကြီးတွေပေါ်လာခဲ့တယ်မိပင်ရဲ့မျိုးလုံးကြီးနှလုံးကအနီရောင်ကြီးလင်းလက်လာပြီးတော့ရွာသားတွေဘက်ကိုကြည့်ကအော်ဟစ်ရင်တတ်မယ်နေနဲ့အကုန်လုံးကိုတတ်မယ်မိပင်ကရွာသားတွေစီကိုပြေးဝင်လိုက်တဲ့အချိန်မှာပဲတကိုယ်လုံးလေးပေါ်စီကိုမြှောက်တက်သွားခဲ့တယ်မိပင်ကြည့်လိုက်တဲ့အခါမှာအနက်ရောင်ဝတ်စုံဝတ်ထားတဲ့မိမကြီးတစ်ယောက်ကမိပင်ကိုလက်ညှိုးနဲ့ထိုးချိန်ထားတာကိုတွေ့ရတယ်မိရဲ့စိတ်ကမင်းမထိန်ချုံနိုင်ဘူးဆိုရင်ဟောရရွာတရွာလုံးကလူတွေအကုန်လုံးတေကုန်ကြလိမ့်မယ်ဘယ်တော့ပြောတဲ့အခါမှာတော့မိပင်ဟာစိတ်တည်ငြိမ်သွားပြီးလူအသွင်ပြန့်ပြတ်သွားခဲ့တယ်။ဒီနေရာမင်းနဲ့မကိုက်ညီဘူး။မင်းငါနောက်လိုက်ခဲ့ရမယ်။မင်းငါနဲ့အတူတူလိုက်နေရမယ်။မလိုက်ချုံ။ကြောက်အဖေနဲ့မင်းနဲ့ပဲနေမယ်။မင်းကိုအသားသမီးလို့တော့မတတ်မှတ်တဲ့လူကိုမင်းဟာအဖေနဲ့လား။ပြီးတော့လူတွေအားလုံးကမင်းကိုတက်ဖြတ်ဖို့ရန်ရှာနေတာကိုကောက်ကဲမပေးနိုင်တဲ့မိမောက်ရော။မင်းဟာအမေလို့ခေါ်ချင်နေသေးရလား။မိပင်ခေါင်းကဆိုက်ချသွားခဲ့တယ်။မေတော်ကတော့မိပင်ကိုကောင်းငင်ခီးနဲ့ဆွဲခေါ်သွားလိမ့်တယ်။မိပင်ရဲ့အဖြစ်ကိုနားထောင်နေတဲ့မေပြေကမျက်ရည်တွေဝဲလာခဲ့တယ်။ဒါဆိုဒီလိုနဲ့ဟောရီနန်းဆောင်ကြီးတဲ့ကိုရောက်လာခဲ့တာပေါ့နော်။မိပင်ကခေါင်းသာငြိမ့်ပြတယ်။ဒါနဲ့ဒီဘလို့ဆက်ပြတ်သွားတာလေ။ငါဒီကိုရောက်တော့ဟောရီနန်းဆောင်ကြီးတဲ့မှာငါနဲ့အတူတူမင်းကလေးတစ်ယောက်ပဲရှိသေးတယ်။ဟုတ်လား။သူကဘယ်သူလဲ။ဒေဝီပဲ။ဒါဆိုမဟုတ်မှလည်းရောဒေဝီကနေကိုပညာတွေဘာတွေသင်ပေးခဲ့သေးရလားနေမှန်းတာမှန်တယ်မယ်ပြင်ဒေဝီကငါ့ရဲ့ပညာအမပဲမယ်ပြင်ပုံမထိတ်လန့်သွားမိတယ်ဒါကြောင့်ဒေဝီကသူ့မှာတပည့်တယောက်ရှိခဲ့ဘူးတယ်လို့ပြောခဲ့တာ哦ဒါနဲ့ဒေဝီနဲ့အနေနဲ့ဘာတွေဆက်ပြေးခဲ့ကြသေးလဲထားလိုက်ပါတော့ဟာမကောင်းတဲ့အကြောင်းတွေကိုပြန်ပြီးမပြောချင်တော့ပါဘူးမိပင်ကမပြောချင်တော့ဘူးလို့ဆိုတဲ့အတွက်မယ်ပြင်သိချင်ပေမဲ့မျိုးသိပ်ထားလိုက်ရတယ်နီးရဲ့ပညာအမကရောဘသူများလဲ။နီးနဲ့ငါနဲ့တက်ဆိုင်တယ်လို့ပြောရမယ်။ငါရဲ့ပညာအမကလည်းဒေဝီပဲ။မိပင်ကမယ်ပြင်းစကားကြားတဲ့အခါမှာမျက်လုံးပြူသွားပြီးတော့ဒေဝီကအကျင့်မကောင်း။ဒေဝီကစိတ်ပုတ်တယ်။ဘလို့အကျင့်မကောင်းတာလဲ။မင်းတို့ငါတခုပြမယ်။ငါနောက်ကိုလိုက်ခဲ့။မိပင်ကမယ်ပြင်းရဲ့လက်ကိုဆွဲထိလိုက်တဲ့အခါမယ်ပြင်းတရားခေါင်းတစ်ခုလုံးထူပူသွားပြီးပဝင်းကျင်ကလည်းခြားခြားလဲလာခဲ့တယ်။ပဝင်းကျင်ကပြန်လဲကြည်လင်လာတဲ့အခါမှာတော့တင်ကြားရေးအခန်းတစ်ခုအတွင်းထဲကိုရောက်နေတယ်။အဲ့ဒီအခန်းအတွင်းထဲမှာဒေဝီနဲ့မဲပိန်တို့ကလေ့ကျင့်နေတယ်။မဲတော့သူတို့နှုတ်ဦးရဲ့အရှိမထိုင်ပြီးအကဲခတ်ကြည့်ရှုနေတယ်။ဒေဝီမင်းဟာသူ့တက်အရင်6လလောက်ဒီကိုရောက်လာခဲ့တာနော်။ဒါတော့မှမင်းရဲ့အစင်ဟာဘာမှတိုးတက်မလာသေးဘူး။နောက်ဆိုရင်မိပင်ကမင်းရဲ့ပညာအမှဖြစ်ချင်ဖြစ်သွားနိုင်တယ်။မိပင်စီကမင်းဟာပြန်ပြီးသင်ယူရလိမ့်မယ်။မေရောရဲ့စကားကြောင့်ဒေဝီကအလို့ဒေါသထွက်ရလေတယ်။မိပိန်ကတော့ရီကျဲကျဲနဲ့နင်းနေတယ်။အဲ့ဒီအချိန်ကမိပိန်နဲ့ဒေဝီဟာအသက်တိတ်မကွာလာသေးပဲတနည်းခန့်သာကြွားချမယ်လို့ထင်ရတယ်။ဒီအချိန်မှာပဲဘိုးဟိုစီကြီးကနေစီတီးတန်သုံးချက်တီတီကိုကြားလိုက်ရတာနဲ့တပြန်နဲ့မိပိန်ဟာထိတ်လန့်တကြားဖြစ်သွားတယ်။အဲ့နောက်မင်းကလေးတွေအိတ်နေတဲ့အိတ်ဆောင်ဘက်ကိုပြစ်ထွက်သွားလေတယ်။မယ်ပြင်းလည်းအနောက်ကနေလိုက်သွားလေတော့အိတ်ဆောင်အနီးရောက်မှမိပိန်ကပျောက်ချင်းမလားပျောက်သွားပြန်တယ်။ညဘိုလေးချက်တီးတဲ့အချိန်မှာဒေဝီနဲ့ရောဂရောရှင်ဦးတို့ကနန်းဆောင်တနေရာမှာလှုပ်ဝက်ပြီးတွေ့ဆုံနေကြတယ်။ရှင်ဦးကအိပ်ပျော်နေတဲ့တာဖြစ်သူကိုပိုက်လို့ပုတ်သက်ပေးနေတယ်။ဒေဝီရောက်လာတဲ့အခါမှာတော့ဒေဝီကိုမျက်စောင်းထိုးကြည့်။ဒေဝီမင်းကငါခိုင်းထားတာအချိန်တွေဘယ်လိုရှိလဲ။ကျမအကောင်းဆုံးစူးစမ်းနေပါတယ်ရောဂရော။အကောင်းဆုံးစူးစမ်းနေတဲ့ဆိုလ်လောက်နဲ့မလုံလောက်သေးဘူး။ခက်နေမြန်အကောင့်ထဲဖော်ဖို့လည်းလိုအပ်တယ်။ငါတော့ဒီကိစ္စကိုမြ мян ပြီးသွားစေချင်ပြီ။အရင်တော့လောလောဘေးရမလဲ။မြပြရောက်တာအခုမှတပတ်တောင်မပြည့်သေးဘူးမဟုတ်လား။
တပတ်ပြည့်တာမပြည့်တာအသာထဆက်မှာညီလိုချင်တာကိုကြတော့ငါမဖြစ်ဖြစ်တဲ့အနေနဲ့ရအောင်လုပ်ပေးရတယ်ဗျ။ဒိဗ္ဗအကြောင်းငါညမမသိအောင်ခိုးရတာလွယ်တယ်လို့များညီးထင်နေလားဟဲ့။ဘာလဲ။ညီကညီလိုချင်တာရပြီဆိုတော့ငါခိုင်းတာကိုမလုပ်ပေးချင်တော့ဘူးလား။ဒေဝီမျက်လုံးအပြူသားနဲ့ရှင့်ဦးကိုစိုက်ကြည့်နေမိတယ်။ရောကတော့ဘာတွေပြောနေရလဲ။ဒိဗ္ဗအကြောင်းကဘာမှလဲ။ညီအခုမှမသိချင်ရောင်ဆောင်မနေစမ်းပါနဲ့အေး။ငါတခွနဲ့ပြောမယ်။ညီမိပိန်ကိုအပြက်ရှင်းလိုက်တဲ့လူမျိုးအခုမယ်ပြေအောင်လဲခက်မြက်မြက်အပြက်ရှင်းလိုက်တာပဲလိုချင်တယ်မယ်ပြေကိစ္စရှင်းပြီးသွားပြီဆိုရင်ငါလည်းပြတ်မယ်ဒါနဲ့မယ်ပြေကိုဘာလို့ရှင်းထုတ်ချင်နေရတာလဲဒါကတော့ညီသိစရာမလိုဘူးမိပိန်တို့ကလည်းရောကြော်ခန်းတဲ့အတိုင်းကျန်းစာတိုင်းဝင်ကဘာထဲမှာပိတ်လောက်ခံခဲ့ရတယ်မဟုတ်လားအဲ့တော့ကလည်းဘာကြောင့်သူ့ကိုဒီလိုလုပ်ခဲ့ရတယ်ဆိုတာရောကြော်မပြောခဲ့ဘူးကျမမှာအခုထက်ထိမိပိန်အကြောင်းခေါင်းထဲရောက်လာတဲ့တောက်လောက်နေစေပဲမိပင်ရလဲညာညာဆိုရင်အိမ်မက်ထဲမှာငိုတန်ပေးပြီးချောင်းလက်နေစေပဲရောကတော့ဒါကြောင့်အခုမယ်ပြင်းကိုဘာဖြစ်လို့ရှိရမှာလဲဆိုတဲ့အကြောင်းပြချက်ကိုရောကတော့မပြောပြဘူးဆိုရင်မယ်ပြင်းကိစ္စကိုအကောင့်ထဲမဖော်ပေးနိုင်ဘူးဒိဗ္ဗအကြောင်းကိုလည်းမယူဘူးရောကတော့ဟာဒေဝီစကားကိုကြားတဲ့အခါမှာဒေါသထွက်သွားပြီးတော့ဒေဝီကိုလှည့်ကြည့်လိုက်ကဒေဝီမင်းကငါ့အောင်ပြန်ပြီးအခန့်နဲ့ပေါ့ဟုတ်လားကျမကရှင့်ရဲ့တူမဆိုပေမဲ့ရှင့်ရဲ့သားသမီးမဟုတ်ဘူးရှင်မွေးထားတဲ့ကြေးကြော်မဟုတ်ဘူးဒီတော့ကျမဘာသာလုံးမယ်မလုပ်ဘူးကကျမကိစ္စပဲရှင်ကျမကိုလာပြီးလွှမ်းမိုးလို့မရအောင်ယောဂရာတဟင်းဟင်းနဲ့ရင်မောနေတယ်ဒေဝီကိုအကြမ်းနဲ့အပေးယူနီးနဲ့တင်းသွင်းမရမှန်းသိတဲ့အတွက်အနုနီးနဲ့အချိုတက်ရန်ကြက်စီလိုက်တယ်ဒေဝီဒေဝီမင်းဟာတော်တော်တနာဖို့ကောင်းတဲ့လူပဲကဲပါမင်းသိချင်တယ်ဆိုရင်လည်းငါပြောပြရသေးတာပေါ့မင်းတို့မမေကြီးလို့ခေါ်တဲ့ရှင်တို့ကကလေးဆိုရင်မချစ်တတ်တာဟိုးအဆကြရပဲ။ဒါမဲ့လွန်ခဲ့တဲ့7နှစ်ကျော်17တင်းလောက်မှာဘာကြောင့်မှမသိပဲ तू ကကလေးတွေကိုမွေးစားတတ်လာတယ်။ပထမတော့မင်းဒုတိယတော့မင်းပိန်ကိုပဲ။တကယ်တော့မင်းတို့မွေးနေတယ်ဆိုတာချစ်လွန်လို့မဟုတ်ဘူး။သူ့အချိုးတစ်ခုအတွက်အတုံးချစရာရှိလို့ပဲ။ပြောရင်တော့မင်းတို့ဟာဖားကောင်လေးတွေနဲ့တူတယ်။ရှစ်ထုဖန်တီးထားတဲ့ပလိုင်းထဲမှာမင်းတို့ကိုကျွေးမွေးထားပြီးအဆဝနေတဲ့အခါမှာသူစိတ်ချနှက်စားနိုင်အောင်လို့စီစဉ်ထားတာပဲ။ရှင်မဟုတ်တာလည်းမပြောနဲ့။ကြည့်ပါလား။မင်းတော်မအခုဘယ်လောက်တောင်နောင်ဝင်နေပြီလဲဆိုတာဒါကြည့်တော့။အင်းပေါ့လေ။ဆယ်နဲ့ဆယ်မိုးလောက်ကျင်းဝင်းလာတဲ့လူကိုမယုံမဲနေပါမလား။ဒါပေမဲ့ငါပြောရတာရှင်ထူမင်းတို့ဘောဆက်ဆက်နေတယ်ဆိုတာအပေါ်ရက်နေပဲ။ပိုပြီးတိတာသွားစီခဲ့တာမိပိန်တယောက်ရောက်လာတဲ့အချိန်ရပဲ။မိပိန်ကဘာဆိုင်လို့လဲ။မိပိန်ကထူကြတယ်ကလေးစားတွေစားတဲ့ဆုံးပြီးတော့လူစီစစ်ကနေနှစ်တထောင်ဆုံးမအသင်ကိုကူပြောင်းနိုင်တဲ့ဆုံးမပဲဒါကိုရှင်တို့ကတီးလို့သူ့ခိုင်းမှုအတွက်ခေါ်လာခဲ့တာမိပိန်ကိုအတုံးချပြီးတော့သူ့ကိုကြိုးရှာဖို့အတွက်စူးစမ်းနေခဲ့တာပဲဒါကိုကဝေသားကဖိုးဖိုးကြီးကကြိုတီးတဲ့အတွက်မဖြစ်တဲ့နာမဖြစ်အောင်ဆိုပြီးငါ့ကိုတားဆီးခိုင်းခဲ့တယ်ငါကနေတဆင်မင်းကိုတောင်းဝင်ပေးပြီးတော့တားဆီးခိုင်းလိုက်ရတာပဲဘာပဲပြောမိပိန်တေသွားတဲ့အတွက်ရှင်တို့ရဲ့အစီအစဉ်တွေပြင်ရင်းသွားခဲ့ရတာတော့အမှန်ပဲဒါဆိုမိပိန်ကတော့ဟုတ်ပါပြီအခုမယ်ပြင်းကရောမယ်ပြင်းကလည်းမိပိန်လိုပဲကိုဝေခုနှစ်ယောက်ကဖန်နီးခဲ့တဲ့လူသားလက်နက်တစ်ခုပဲအဲ့ဒါကြောင့်ဒီလက်နက်ကိုရှင်သူအတုံးချလို့မရခင်မှာငါတို့ကဖြက်စီပြစ်ရမယ်မယ်ပြင်းကအစွဲနေထက်လာပြီဆိုရင် तू ဟာလူသားလောကကြီးကိုဒုက္ခပေးမဲ့လူတစ်ယောက်ဖြစ်လာမှာအမှန်ပဲဒီဝီရောက်တူဝီနေတယ်ရှင်ကသူ့စကားနားဝင်သွားပြီဖြစ်တဲ့ဒီဝီရဲ့အနားကိုကပ်ပြီးတော့လောက်ပါတဲ့ဝီမင်းလုံနေတာကြီးကျယ်မြင့်မြတ်တဲ့အလုပ်တစ်ခုလူသားတွေကိုဘေးရန်မကြအောင်တာစီကာခွေတဲ့အလုပ်တစ်ခုပါနောက်ဆုံးတော့ဒေဝီကခေါင်းကြီးလာလိမ့်မယ်မင်းပိန်ကိုလှုပ်ခဲတယ်လို့မျိုးသားလှုပ်လိုက်စမ်းပါမဲပြင်းလဲမင်းပိန်လိုပဲသိရမယ်အပေးကြီးဦးနေနေရတော့ငါကမင်းကိုကူညီပေးမယ်ဘယ်လိုကူညီမလဲရှင်ထိုးကမင်းတို့ကိုထိုင်းရနေဆေးရသွားလှုပ်ခိုင်းပြီးတော့ပညာတွေကိုလည်းကတ်သက်ထားတယ်တနေ့နေ့တစ်ချိန်ချိန်မှာမင်းကိုဘယ်လိုအတုံးချခံရမယ်ဆိုတာမင်းကိုယ်တိုင်တော့သိမှာမဟုတ်ဘူးအဲ့ဒီကနေလွန်မြောက်ဖို့ဆိုရင်တော့မင်းဟာရှင်တို့လေးလာဖို့ပဲ့ပင်ထားတဲ့အတက်တွေကိုလေ့လာထားမှဖြစ်မယ်တနည်းပြောရရင်တော့ရှင်တို့ဖန်တီးထားတဲ့ပချုပ်ထောင်တွေကနေထွက်ဖို့လမ်းကိုရှာထားရမယ်ကျမနားလဲပါပြီရောကတော့လောက်ပါသေးပြီမင်းလုံနေတာမုံမြတ်တဲ့အလုပ်တစ်ခုကောင်းမွန်တဲ့အလုပ်တစ်ခုပါဒေဝီခေါင်းကျင်ပြီးနန်းဆောင်အတွင်းထဲကိုပြန်လည်ဝင်ရောက်သွားခဲ့တယ်နောက်တနေ့တင်ကြားရဲ့အခန်းအတွင်းထဲကိုရောက်တဲ့အခါမှာတော့ဒေဝီကမယ်ပြင်းကိုတည်တည်ချာချာတင် जा ပေးနေတယ်။
Man na yo pat de so ra tu ji ta ta do tai ma saung. Song pinya than myo bo twa a chat li chat lo at de. Patama ro swin. Naw ta khu a ro pinya. Naw ta chat ka ro sai ya yong su si mu ne. Naw song a chat ka ro wa si lo kho de nauk ka ne yo phat mu be. Ai li li chat sa long song le ma ta pinya ta khu a aswan that de. Da ja man na yo pat de so ra tu ji ta ta ma swan me me. A swan that de pinya yet twi ko nou sa pe nai ne pinya yet ta khu be. Mẹ nà này học biểu anh nọ, mẹ nà xô ra mì muối từ lâu nay tuổi đấy. Lang già này em nhà chị mì muối này thay thay đấy so với mẹ. Tính nghe này mì già này được qua này bị sa tê xoay như nhà từ lâu nhiều. Mẹ em trên nhà này em nhà ấy xoay thắp bộ trai, mẹ nà nô xóa bên này này xô ra về. Tại mẹ, à cô tên nà này mẹ nà nuôi à ba má mà xoay từ lâu về. Mẹ tên biểu lại đây khám mà tiêu vui à mẹ xin mẹ nạp cho tao đấy. Mẹ má tiêu vui tên biểu là mẹ nà à khâu bằng trái thằng yêu bên mẹ. Bà mà thu lưu cha cha mà tí đá tà lù bè. Ồ, à xa rò đi lù bà bè. Tà bè mẹ, mẹ nà nuôi à chết chết nhìn mà tí đá tìu. Ngà khu nà bèo tà lù, sống tiền nhà nè bàng phà mà à xoay thật đá xù rò, đi đàn tè bì mà tí đá tì đá bà. Nà bà tà xì mì tà xì mì nà lè khà mà bò bì tí đá lạ lì mè. Đá xù đi nè yò, bà tè mì mà lè mà mà tè bì. Dì nì à rò, mẹ nà chàng yè đù rì à bà ngô t Đủ đi áo bánh tình áo mẹ chán giả đâu cả thì mà mẹ xíu. Thế vì dì gà chá rè khám áo mẹ biến ngàm nhé mong chậu bì. Hôn đi áo mẹ nè cháu, xa chú vô phô bố xì áo nè dù là kìm hậu là. Ê áo rùi áo tình lô cầu mì lì. Hậu lù là, nè nè mẹ tình áo tì tì là lù. Mẹ biến, nhí áo xì áo là ngá xì áo là. Mà mà thì vì áo xì áo bà. Ê, ảnh áo xùi ngá khai nà là lâu xa hả? Chán giả tay theo tòa. Mẹ nè chàng đủ đi áo bánh xô ra cô ta chú là kẹ. Mẹ biên áo bị cơ cơ lông nì đẹp đó. Hê, tỏa lì, bá lông nì áo lè. Ê lì thế mà mạo nè. Bí rò xa chè bố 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 à, bông mẹ xô yì trên nhà mạ rì à chán xà rì là yù bí chá yà là đấy. Đi vi áo tập biên tất chè chá lại đấy. Ê lì, ngá mạng lại kẹ mẹ. Đi vi biểu lại đấy khá chá mà mẹ biên biểu xuyên tỏa kẹ đấy. Anh nào mà rò đi vi nè tù rù, à khá nhì ạ tuy nè A xa rò, mẹ biến em lại chè mù xù về mẹ. Mẹ biến ngủ tê chóng chàng xì vô trời tù cô ra nãy là khe đi. Bà lù yô xong nè, tà gà chì gà nè chàng xà tài ở tùy nè xì ở nguồn lá rẻ khả mà rò. Ở tùy nè mà mau mai nì đi. Mẹ biến à, xà dù vô bố bố bia thả rè chú đưa chàng ngủ xoay thay lại đẹp khả. Chàng xà tài chì tùy chênh nghe nè ở tên nhì mì lô ở lý hòng đưa lên lên lại. Chàng xà tài yè khảo mù chì à lê, xong ái bông giàn nhì phía là bì rò. Khảo mù mà nà khá tài yà chè bông giàn nguy của phải đi thả rè. Ari chè bông xanh này chú rìa nè, ở lý hàng sông này tốt thoát là chả vì, chán xa đã chỉ được khu lâu ngồi phiên chạc cả lý thành tòa kê đi. Hà, không mô chí à tây là rạp ế, đám nhu tất khá mà gồm mà mềm mù. Chỉ không mô à cao nghiệp mô à chè đá yà rì bông xanh tay, thay đủ như chàng ở phía lâu thả rạp ế. Mẹ biên à tất phê lý lạ nì đè chè đá yà rì gồ chín hình mì đè. Đi chè xa chè bố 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 à, mẹ biên nô yà ảnh đi ổ yào là kê đi. Đ Bà mẹ lù chè lù lè. Thế vì à lạc tà phà gù sàn tàm bì rò, xà chà bù phù bù yè mẹ nà gù lân nà gà bì, mẹ nà tù khô yù sù lạc dè. Thì kà mà xà chà bù phù bù yè ảnh lì yàng thuận nì nè mẹ lông chì rì hà, tà phì phì mẹ tòa bì rò, xà chà bù phù bù hà ảy bìo tòa kè lè. Mẹ mà thì vì, tù bà lâu lạc dà lè. Thì phù chì à tè gù sà gà xì rì hà. Tù à chán xà rì xà bì mà mẹ hông là. Kể là ta chạy ạ. Chẳng xa bóng lý này bình nè nì để ạ khá nhị ạ truy nè ạ nguồn là kê chạy lì. Thì vì ạ, ta chạy bóng lù. Ả xe yào yên chẳng xa vương ngà bà chì đè mà tổ thà kê lại mẹ. Bí bình lù mưu đi vương ngà bà rè mà bè mì bì rò. Tất tà lâu thăm nhạc về phía nè xa mẹ bình yì. Thì vì ạ, xe thê gà nè chẳng yò yên chẳng xa vương ngà bà chì ạ truy nè kù chê chào ngà lại đè. Kể mẹ bình, hô hô xe yà chẳng Ấy là dù là cái gì? Mẹ biên hà thì vì biểu đề ta sẽ gồm tu tỏa lại đi. Chẳng xa rồi à, tự khu nơi tự khu thật vì ta như tự khu lộ miệng mà này. Mẹ biên hà ấy thì chẳng xa bông nế xíu mùi nào xa phụ bì mẹ. Ở phong nì nè chẳng xa ta giáo mà mà tui hà lại đó. Mẹ mà thì vì, ở phong nì nè chẳng xa thì thế mà mà xí bà là. Mẹ biên hà biểu yên lê chì lại đó thì vì à mà xí rộ. Mẹ mà thì vì, mẹ mà thì vì. Mẹ biên hà tên chê chê nè ô khô đấy xù bì mẹ. Ở đây bây giờ mẹ thấp bỏ lạ kê đi. Bây giờ là mẹ tìm. Ngã tựu lấy xa mạp ế.
မပင်ဟာဒေဝီကိုတွေ့ရနုနုနဲ့ကျန်းစာဝင်ကဘာကြီးအတွင်းထဲမှာလှည့်လည်သွားလာနေမိတယ်။ဝင်ကဘာဆိုတဲ့အတိုင်းအတွင်းထဲမှာကျန်းစာပုံတွေကတစ်ခုနဲ့တစ်ခုတူညီနေကြပြီတော့ကျန်းစာပုံတွေရဲ့ကျောင်းမှာရှိတဲ့လမ်းကျဉ်းချင်းလေးတွေကလည်းတစ်ခုနဲ့တစ်ခုပုံစံတူနေကြတဲ့အတွက်မပင်ဟာဝင်ကဘာအတွင်းတဝဲလည်လည်ဖြစ်နေမိတယ်။ဒေဝီဟာကျန်းစာဝင်ကဘာအတွင်းကနေထွက်လာရင်အခန်းတကားကအနီးကိုရောက်လာခဲ့တယ်။အိပ်ပျော်နေတဲ့စာချုပ်ဖို့ဖို့ရဲ့ငယ်ထိတ်ကိုလက်နဲ့ပုတ်ရင်ရှင်အဲ့ဒီမင်းကလေးကိုမေးလိုက်တော့မပြင်းဒီအထက်ရောက်နေတယ်ဆိုတာကိုမေးလိုက်တော့ဒေဝီကအခန်းတကောအနည်းကိုရောက်လာခဲ့ပြီးတွဲလုံးကျနေတဲ့ကျိုးတစ်ချောင်းကိုလက်နဲ့ကင်ကကောက်ချစ်တဲ့အပြုံးနဲ့ပြုံးလိုက်တယ်။ကဲအမောင်ထဲမှာလမ်းမှန်ရှာတွေ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်မပြင်းရေဒေဝီကကျိုးကိုဆွဲထည့်လိုက်တဲ့အခါကျန်းစာတိုင်ရဲ့ခေါင်းမူပေါ်မှာထိုးလင်းနေတဲ့နက္ခတ်တိုင်ရာတွေဟာချက်ချင်းမဲ့မီးအလင်းတွေပိတ်ကျသွားပြီးတော့ကျန်းစာတိုင်အတွင်မှောင်တီးကျသွားတယ်ဒေဝီကကျန်းစာတိုက်အတွင်းထဲကထွက်ဖို့ပြင်လိုက်တဲ့အခါအဝင်တကားမှအနီးမှာလူတစ်ယောက်ကအမောင်ထဲမှာရက်နေတယ်။ဟဲ့ဘာလုပ်လဲ?တကားကအနားကနေဖဲ့စား။အဲ့ဒီလူကခေါင်းပေါ်ပြီးဒေဝီကိုမြင်ဝင်ဝင်တောက်နေတဲ့မျိုးလုံးကြီးတွေနဲ့စိုက်ကြည့်နေတယ်။ဒီတော့မှဒေဝီကအလွန်ထိတ်လန့်ကြောက်ရွံ့သွားခဲ့တယ်။ဟင်?မိပိန်?မိပိန်ပါလား?ဟုတ်တယ်ဒေဝီ။ငါဒီထဲမှာနင့်ကိုစောင့်နေတာ6နှစ်ကျော်ခဲ့ပြီ။နင်ကဒီမှာစောင့်ပြီးဘာလို့မလုပ်လဲမိပိန်?ဘာလို့ရမလဲငါ့ကိုဒီထဲမှာပိတ်မိအောင်လှုပ်ခဲ့တဲ့နေ့ကိုပြန်ပြီးလက်စားချင်မလို့ပေါ့ဒေဝီကမိပိန်ကိုဆက်လက်နဲ့တစ်ခုနဲ့ပြစ်ခတ်လိုက်တယ်ဆက်လက်နဲ့ကမိပိန်ရဲ့ကိုယ်လုံးကိုဖောက်ထွက်သွားပြီးအနောက်ကတကားကိုထိမှန်သွားလိမ့်တယ်မိပိန်ကရင်မောပြီးတော့နေငါ့ကိုတစ်ခါပဲတတ်လို့ရမယ်နှစ်ခါတော့တတ်မရဘူးဒေဝီမိပိန်ကရသေးရှိကြီးတွေထုတ်ပြီးဒေဝီကိုခေါ်အောင်လိမ့်တယ်ဒေဝီကအနောက်စီကိုအလင်းမြန်ရှောင်လိုက်တယ်ဆိုပေမဲ့ရသက်ရှိကြီးတွေကဒေဝီရဲ့ညာဘက်လက်မောင်းကိုကုတ်ချက်သွားတဲ့အတွက်ဝှက်ထားတဲ့အင်ကြီးတွေကပြဲဆုပ်ပြီးလက်မောင်းရင်းမှာလည်းကုတ်ဖက်ထင်ရတွေရသွားခဲ့လေတယ်။ဒေဝီကကြောက်ကြောက်လန့်လန့်နဲ့ကျန်းစာဝင်ကဘာကြီးအတွင်းထဲကိုပြေးဝင်သွားတယ်။မိပိန်ကဒေဝီကိုကြည့်ရင်မောလို့ဒီဝင်ကဘာထဲမှာငါပိတ်မိပြီးတိတ်သွားတယ်လို့မျိုးနေလက်ထတ်တူညီတဲ့ကံကြမ္မာမျိုးခံစားရလိမ့်မယ်ဒေဝီ။မိပိန်ပြောတဲ့အတိုင်းဒေဝီဟာကျန်းစာဝင်ကဘာကြီးတိုင်ကြောက်ကြောက်လန့်လန့်နဲ့ပြေးလွှားလာခဲ့တယ်။အချိန်တန်ကြာအောင်ပြေးလွှားပြီးတဲ့အခါကျမှသူ့ဘဝင်ကဘာအတင်းပိတ်မိနေတဲ့အဖြစ်ကိုရိပ်စားမိလိုက်တယ်။သွားပြီ။ငါလည်းဝင်ကဘာထဲပိတ်မိနေပြီ။ဒုက္ခပါပဲ။ဒေဝီကဝင်ကဘာအတင်းတဝဲလဲလဲနဲ့စူးစမ်းသွားပေမဲ့အချိန်တော်ကြာတဲ့အထိမူလနေရာကိုပဲပြန်ရောက်လာတာမို့နောက်ဆုံးစိတ်သက်ကြပြီးကျန်းစာပုံတစ်ခုအနီးမှာထိုင်ချလိုက်မိတယ်။မောင်မိုက်ပြီးမျက်စိတစုံကြည့်ပြောလာတဲ့ကျန်းစာအုပ်တွေကိုကြည့်လို့ဒေဝီဟာစိတ်အငြင်းလာမိတယ်။လမောင်းမှာရရှိတဲ့ဒဏ်ရာကလည်းနာကျင်လာတယ်။ဒေဝီကဒူးနှစ်ဖက်ပေါ်မျက်နှာအက်ကငိုကြွေးနေမိတယ်။ငါတည်ရတော့မှာပါလား။ဒီအမောင်တော်ကြီးရဲ့မှာငါတည်ရတော့မှာပါလား။ဒေဝီဟာတွေးရင်ကြောက်လန့်နေတယ်။ခေါင်းထဲမှာလည်းသူ့ကိုကဲတင်နိုင်မဲ့သူကိုတွေးဆိုက်ရင်နောက်ဆုံးတော့ဘယ်ပြင်းကိုသတိရပါမိတယ်။ဟုတ်တာပဲ။ဒီဝင်ကဘာကြီးရဲ့မှာငါတယောက်တည်းရှိတာမှမဟုတ်တာ။ဘယ်ပြင်းမပြင်းလည်းရှိနေရပဲဒေဝီဟာမတ်တပ်ထားရပြီးတော့မပြင်းရဲ့နာမည်ကိုအသက်ကွန်အဟိကခေါ်လိုက်တယ်မပြင်းလည်းဝင်ကွားအတွင်းလမ်းပြောက်နေတဲ့အတွက်စိတ်သက်ကြနေတဲ့အချိန်ရှောက်ရလုံးလို့ခြေရောက်တွေလည်းညှောက်ချိနေတာကြောင့်ငုတ်တုတ်ထန်နေပြီးတော့အမောဖြစ်နေမိတယ်ဒီကနဗီနာစီကိုမြို့ပိန်ရောက်လာတယ်ဟင်မြို့ပိန်နေဘလို့လောက်ပြီးဒီအထက်ကိုရောက်လာတာလဲဟင်ဘာဖြစ်လို့ဒီဝင်ကွားထဲမှာပိတ်မိနေလဲဆိုတာနေသိလားဟွန်းအဲ့ဒါဒေဝီဆိုတဲ့မိန်းမကြောက်မယ်ဒေဝီကငါတော့ကလေဒီကျန်းစာဝင်ကဘာတွေကိုခေါ်လာပြီးတော့ငါ့ကိုမျက်စိလျောင်တယောက်တည်းပြစ်ထားခဲ့တယ်ဟင်မမဒေဝီကဘာကြောင့်ဒီလိုမျိုးလုပ်ရတာလဲအတိတ်သားကြီးပါဟာငါကသူ့ထက်ပညာအရာမှာတာလွန်သွားမှကိုမနာလို့လို့လောက်တာဟာငါမှာတော့ဒီကျန်းစာဝင်ကဘာကြီးထဲမှာလူမသိသူမသိအေးဆက်ဆက်နဲ့တယောက်တည်းတည်သွားခဲ့ရတယ်ဒါဆိုဒီဝင်ကဘာကြီးတွေကထွက်လန်းမရှိဘူးပေါ့ငါလည်းနင့်လိုပဲတရားတော့မှပေါ်တော့မိပိန်မဟုတ်ဘူးမယ်ပြင်ငါတည်ပြီးတော့မှဒီဝင်ကဘာကြီးတွေကထွက်လန်းကိုရှာတွေ့ခဲ့တယ်နင်ကငါတငယ်ချင်းဆိုတော့နင့်ကိုတော့တရားမလုပ်ပါဘူးဟာနင့်ကိုထွက်တဲ့လမ်းကိုပြပေးမယ်နင်ငါအနောက်ကိုလိုက်လာခဲ့မယ်ပြင်ကမိပိန်သွားတဲ့အနောက်ကိုလိုက်လာခဲ့တယ်မိပိန်ကလမ်းလျှောက်နေကျန်းစာဝင်ကဘာတွေကထွက်ရဖို့ဆိုရင်အောက်ကိုကြည့်လို့မရဘူးမယ်ပြင်အပေါ်ကိုကြည့်ရတယ်အပေါ်ကိုဘယ်လိုကြည့်ရတာလဲမိပိန်ကလက်အတွင်းထဲကမီးလုံးကြီးတစ်လုံးကိုမိုးပေါ်စီပြစ်တင်လိုက်တော့မီးလုံးကြီးဟာအခန်းရဲ့မျက်နှာချက်ကိုထိမှန်သွားပြီ
นักข่าวตายอยู่ก็ที่มันงานลิ้นถึงตัวแกเลยที่นักข่าวตายอยู่สุราอะไรก็เล่าท่าเราไม่เข้าปุ่มแม่เองเฮ้ยหัวงวาจีเรียนเนี่ยทุนนายแม่ลังงูเงียบยานี่เลยที่เจ้าแต่ตะคู่จ้าเลยยาเลยแม่เบี้ยน่าเสียท้องไรโตตุนนายแม่เอาข้อนี่เลยแม่เบี้ยงาแต่งงูน่าท้องยิ่งเนี่ยที่เรื่องมาเตี้ยวเยาว์สินี่เลยเตี้ยวเยาว์กับงานนายแม่เอาข้อนี่เลยเอ้าเดี๋ยววิเว่เฮ้ยเด้แม่มาเดี๋ยววิเลยที่เรียนยาวนี่อะเว่ ง่าตัววิ่งกว่าเลยไปทักแกตลอดอยู่ตัวก็เลยเปลี่ยนมีข้างซ้ายเอาตัวไปทักแกได้ไหมแล้วจะมาแม่เบี้ยเองเอริฮามาก็ยุ่งซ้ำนี่จะมาเนี่ยมีเป็นงานเสียชาวตัวไปไหมแม่เบี้ยเราเยอะแต่ไม่ที่นี่แค่มีเป็นงานเล็กจีบีเฮ้แม่เบี้ยลาลีนี่เอริมาไปยังโรงเรียนเลยมามาเดี๋ยวอย่างง่ายเปลี่ยนยามาไปตัววากแกตีนได้เนี่ยเท่นี่นี่อยู่ในร้านแม่เบี้ย นี่โอ้ที่เรามาแทบไปบอกเจงเงเรลัวเทวีฮะนี่โอ้มาเก้าเจงเงเรลัวเทวีแต่รู้มาเนี่ยตัวแกตีเนี่ยเช่นนี้ล่ะนี่ข้าราชการเราเรื่องงานอะไรวะเรื่องพี่เป๋ทำไมงานเราหอดีเจ้าสาวแต่จีเรามาประตูออกมาไปมีมีมาเตะเจี๊ยมูแม่เป๋นี่ที่พี่เนี่ยล่ะที่เกลือเนี่ยตัวแกตีเช่นนี้สิงานนี่โอ้ทำไมเราไม่พี่เราเนี่ยมาพี่จะเล่นในบ่มีเป๋ งาเราลูเดียโกดีแท้ไปแค่ไปก็เลยยอมไปเราทำมาบ้าเฉยมีปัญญาแม่พี่เนี่ยสักเขาจ้าได้เข้ามาอันเราใส่ซื้อตัวแก่เลยแม่พี่นี่อยู่เว้ยนี่ฮะอยู่เดียวเว้ยมีปัญญาเจ้าสาวเอาตัวจ้าได้มาเปลี่ยวกับตัวแก่เลยแม่พี่อ่ะแต่งงูตีจ้าอายุขนาดทำมีหลายหลักเกล้อไม่จ้าแค่มาไปเทวีเนี่ยส่งด้วยเลยมามาเทวีเฮ้แม่พี่นี่งาสิวหลายหลักเลยเนาะแล้วมามาเทวี ทีเรียนเนี่ยตู้ทั่วจ้าไหมเทวีอ่ะตู้เองงี้มาวิแม่พี่เลิกก็เลิกชาเลยเดแม่พี่นี่โอ้คุณลุงอยู่วงวาร์เลยไปมีอย่างเลิกแค่ละไปดูเลสละนี่ตีละตีเดแม่มาเทวีเลิกแค่ละเพราะละงานเนี่ยบอกยอมมาคิดได้เรามาเนี่ยงานโอเคโอ้แม่ละแม่พี่มีเป็นเปล่าเลยอย่าอารมณ์ตีกันยาวไปแม่มาเทวีมีเป็นงานแล้วทั้งนั้นโอ้พี่แม่ลูกพี่เลยทำไมแม่ เจ้าเดียวเดียดีเรียนเนี่ยทำตัวเจ้ามือมาเทวีปาลุเลยแต่แกส่วนเนี่ยไปมีเอาแต่แม่เลิกแค่แรงเงาในท่าก็ยังมาไม่เข้าบุล่ะแม่เมียจี้อาจจะขาเบี้ยวบุเลยเจ้าหน้าที่เอาเปลี่ยนแล้วมีแต่เฮียพี่นี่จะยาร์เรลุลุยเลยถ้าเจ้าเจ้าเดียวเดียเปลี่ยนเงาทรายแม่ส่วนนั้นมาไม่มาเทวีอยู่มาท่าก็ยังไหนมึงแม่พี่งาพ่อว่าเลย เนี่ยเงาอามาเดียวเลยตัวพ่อทักแกไปไหมเงาเนี่ยโอ้ยมาเดียวเลยตัวพ่อมาทักไหนแกงาพ่อว่าเลยเงาเนี่ยพอเราแค่ไม่อะไรจ้ะเงาเต้ามาบ้าเลยแม่พี่อาเดี๋ยวอยู่ไปพัลลัยไปหรอกงูมันในวันนี้เราไม่มาเดียวเองอันยิ่งสองคนเรียนเนี่ยตัวรู้ทั่วจ้าละปอแม่พี่เนี่ยเดี๋ยวมาแต่ยังไล่เตะเข้ามาตัวรู้ใช่ไหมมีเป็นเงาพวกกันเนี่ยปอละเนี่ยโน่นเนี่ยเปล่ามาตัวยาว แม่พี่นุ้ยเฉลี่ยนี่ต้องใช้เงินเลยอาซาร์เนี่ยเราไปไม่รู้เว้ยแม่พี่แต่แม่นี่อ่ะก็ไปยกมาเรื่อยๆพี่มีแก่จริงๆนี่เลยมั้งล่ะงานยังตัวเองไม่สวยงานยังยังตัวเองแม่พี่ถ้าเจ้าเนี่ยน้องเนี่ยหรอที่นี่ที่นี่อ่ะมาตัวรู้ตีใจยังไม่เห็นเฮ้ยไม่เป็นนี่อ่ะตีวิดาลูกเอ้ยนี่อ่ะงานรู้เป็นเรื่องปิดตาลูกยังมาเลยงานตีวิดาสูงไม่เห็นงานกูเรียกสมาร์มาตีได้วุ้ยเลย มีเป็นยาเปลี่ยวสูบไปหรอเออจังไม่ไหวก้าวเนี่ยแต่จริงเนี่ยเอาให้ไรเดมีเป็นยาจะเป็นยาหมู่บ่อสิวทั้งด้านลาไปหรออายุพี่ยังจ้าเนี่ยและช่างตัวนี้เนี่ยแล้วแต่เสียจีรุทบอลาเกเลยพี่ยาเนี่ยมีเป็นยาแบบพี่สิวของอบไปหรอจะห้องโน้ตได้แค่ไหนเดี๋ยวยาเลยไปเวลามาแต่บางส่วนสวรรค์พี่ยาจีตุกุพันเดียวมีเป็นยาแล้วแต่เชื่อตัวคู่ขันเลยมีเป็นยาเขาจะตัวยาสวรรค์พี่ยาจีเนี่ยที่ตัวเด็กเข้ามา มีป่วยมีวารีพอทั้งหลายเลยทำไมเดี๋ยววิ่งสับยาวเราไม่ทุบเข้าหน้ามึงแม่พี่งั้นเราสับไปได้แค่เราไม่เพียบมึงงั้นเราทีเดียวเนี่ยมันยังทำมาเพียบไหมถ้าได้นี่แล้วก้องยังมาชี้ได้เลยก้องยังตายยาเรียอัตราลังงอนแล้วยังเพียบไปเลยไหมเลยเดี๋ยววิ่งก้องยังงอโมจีโฮฮ่ากันนั้นตายยาไปทำไมแม่ตู้เย็นแล้วมาจะพากามาเท่าแม่กุ้ยก้องนี่จี้อะไรเอริแล้วมาทั้งหลายงอนยอมยานี่เอาไปเพียบไหม แม่พี่ในเทวีดวงคะแนนแหละยอมจ่ายแหละแล้วตายพี่ไหล
lần nữa thì xí đèn nia được khô yếu là cái trái. Thì vì cao người ngủ mới chỉ bị lo. Chém người ta ấy sao lấy cái này mà mình xí về này, tao phải cố thua bia đi vào là. Ngã thế nó tu thua bia để bắt cả lần ngủ dưới bị toa mà thế này. Anh lão ca bị bệnh ngã là không xoa này lại là lo. Nó u đã chém người sao thua bia để lần ngủ thêm mà bị cái trái này. Thì lúc này chết ta yari ya, thu lưu cha cha bia ta để lần đàn lại là cái trái. Nó xong mà lo. Sao ô bồng này hoài hẹn thả đầy mì quân lại thức khu xì ổ cháu là khe đầy. Ê đi mì quân lại yếc lẻ mà, ở dù dù thức khu à bồng nhạc ta lê chá nì đầy. Ở dù dù chí bà là, thả bè thú phía này mà này. Bè thú phía áp lại mẹ bì, mì bình yếc ở dù bè phía mà bò. Từ lúc bè nì đầy chì mà mì bình à nà gù cháu là khe đầy. Mì bình à, ở tên không ơn mì tay khai trẻ trọa, thì vì à khu khả cao quen nì lì rò, thả lớn ngủ rằng mà xa này nộ. Mẹ bình nghe mò chì mấy bạn nhà tây bi đã lụi về, tây bi đã sửa rồi tây, bữa nào lão cao bồng nào về, bữa nào lão cao bồng nào rồi mới nhiều thiên giao mi, cô lô trên nhà khai nè đã quăng hết tất cả về, mấy bạn ngồi thiên châu sẽ khai này tu hết tất này mà về, mấy bạn nhà sinh ra về anh hả sửa chỉ là cả, chỉ lô lão phu à, tây đó là lụi về, khai nào có sáu bảy cái khu khu lụi đấy, ha, không bị, hôm mà mấy bạn nhà yếu sửa về. Mẹ bình hà mì bình yếc yếu sư à ưu găng khổng ngô cài sao mì rõ. Cô vị trí lì tìm mì thà rè, bất là lò kà nè xì ưu phân chá lại đè. Bì rè nà ưu găng ngô chì. Mì bình, mì bình. Ở khu chè à sao bì rõ mì ưu ngà yà lạc ngè ta xì bà ạp chì thênh tênh chông nào mì. Mì yà xì vui nhìn ngô ngào ăn nè nò hè. Mẹ bình ổ hê lạ tè kà mà rõ, ưu găng ở tuy nhìn à nè, phiêu nguyên nè lì nào nè th mà mai nè đấy, chân sao tại chị ấy lên mà, mi bên ngà chân nhung lì tham mình ngồi xanh nè đấy, mẹ bây giờ anh hả sỉu tôi cả tao bị đó, mi bên, nè ngồi gì à mà lố đó, nè đi chơi ngồi gì à mà lố đó bảo ha, nè phải nè mày ở tây luôn nè em hậu là, ngà ta chơi nhà biểu bù đấy đi, trên này chơi nè phải nè mày xí đen nhau, ngà lại bù bị mày sỉu bị đó, mi bên à, anh ta đây ở nhà vui nè mẹ bây ngồi chơi nè, anh mày nói nè à. Thì chẳng sao hướng vào dì đẹp mà tê xong tòa bì. À lãng gọi ngủ xuất cả nè lô tòa trên nè nè tòa mẹ phía nè à. À cô ngà nè khăn nà gô dù sao mì rõ. Nè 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 dọa. Nè mì mà rì xì đẹp yết xì ưu bộ bì mẹ. Hào bì là. Thì kê lá mẹ bì. Đã xô yên ngà bì nhá rõ mà bọ nọ. Mẹ bì ngào nhìn lại đi. Thì khá chá mà đề vui ưu bì nhìn thay thay tay khá nì đi. Mì bì đập chê lè xông mà chì hà. Cháu yêu chì tì yêu lô nhìn tất bà khê đi. Tàn này biết đến nào rồi, anh luôn phiền xin đa cái này. Mỹ bây giờ lang cang ngô, ở Mỹ phía trên Mỹ cha siêu toa yêu bị ăn lại bị nào. Ngôi yêu nữa rằng ở trên này mà ngô đang nuôi cũng mất cha rồi. Mày nói ở phía trên rồi, anh luôn đi toa lại khám mà, anh luôn đó đang chuẩn này. Thế vậy, ngã ở xã bên nọ, Mỹ bây giờ đi ra mà đó đã sắp chuẩn bị tới cái này luôn thế này à? À không mà về Mỹ ở trên gì xua tới nhà rồi đấy. Má vợ này mày biết gì? Tớ mới má vợ đấy. Bà về phía phía nhà nhị mà đi ăn cơm, nhị bạn nên sắp bị lo. Cô này à quay chắp bị tắc khe rồi, ngà quay mà lo nào mới thiếu gì? Chỉ là mấy ông ngà phía bây giờ mày, ngà luôn nói rằng cái chỉ mà sau phía thằng ngô mấy khay mày, mà lão bà này mày chỉ tao mấy ông yến chân đồ lo yến, nên sắp chân đồ lo nên sắp à, tao mấy khay mày, ai đi phía thằng ngô làm mà bê hoa này, đâu ra thiếu gì? Ngà mấy ông quay lo chân này rồi nào mà, hồi này nói rằng chỉ là mà thâu thay cái thời gian nhà quay lo làm gì à? Nhi đi lô ạp dê đàm nhô mà khăn ra chê mũ xuyên. À xa gửi à ạp dê mà phẹo nhì bó ị. Mẹ rô à đê vi xì ô xào lạ bì rô. Thú thao thà nì đê đê vi ạ ưu gà ngô lò quán nè ô thay lại đê. Đê vi, nì ô ngà tê mê thà rè ạp dê nhào rè ạ gông bèn tây nè. Bì rô hò rì nè sàng chì rì à nè ô nè thâu lại đê. Đi nè đi chê á xà bì. Nì hà nè sàng chì nè bà mà mà bắt tà đọ. Nhân này lấy trái đi để chém mà rõ, thì vì hạ ở dưới quên này nhanh sang chi bố anh ấy xin là cái này. Thì khá thì vì hạ nhanh bà mù lưu cô khăn ngay ra mấy người rồi hả, thì vì hạ mưu mưu nào bảo biết để bảo dòng đi trả này. Thì vì hạ xin là lấy gà yên ngộ cháu, mẹ bình này trí sống mê lý này. Thì vì hạ mẹ bình này là phá lưu cô phá phá lấy sâu cạnh à. Mẹ hồ tức khu thịt bế chí này mẹ bình. Bảo bà mà mà thì vì, thì phía yên rồi anh nào mà chi mà là chất nà chi tức khu xí đi này. Ấy chỉ xong hoa rõ, bởi tù bió rõ mà mình dùng nè. Tù mẹ bió rõ dùng nơi đây lùa, ở tông chá khăn nhá thật ế đế. Thế vì bió xô yê khăn lăn lăn mà dân ế đế, dù gỡ rõ xì ưu ở lô nà chí xoan nè chí gà lê thoát tỏa kê đế.
Xin qua rồi, thì quý anh nào cho chị. Mấy ạ tông mà chào. Bà mà hốc đề kích xa lưu đó mà phía xế nạm. Cô rồi thì kích xa ngó cô đại mẹ canh đời yêu đó mẹ. Xin qua xây thế gà này, ế đi lô dưới dưới biểu sử lại bà rồi. Bởi tầm nhà xế, sống mà chị mẹ bên này, chẳng sao quân gà bà sẽ lên lưu đó đi lạc bà về nó. Nó sẽ áp bí kê chá rồi bởi tầm ưu chinh xíu. Chị dù thú bê tỷ xí dạ lô. สายสีอากาศเราเลยเจสุทูเบติชิบาร์เลยเช่ที่จะลองลีโกติสับปีเกเรตัวเราจะมาถึงกูมีแบบเช่บาร์เลยปริเตมยาอารมณ์เองกังเอาเจ้าเจ้าชวนเจ้าจะมาเช่นเดียวกูอาศัยทาวราปัสสาวะในเจ้าว่าเสียง